ရနာကြတယ်ဆိုတာဒကာဓမ္မတွေကိုယ်ကိုယ်ကိုကဲတင်တဲ့အလုံးလို့မှတ်သွင်းတယ်။တရားနာတယ်ဆိုတာပါပါလိမ့်။ကိုယ်ကိုယ်ကိုကဲတင်တဲ့အလုံးဆိုတဲ့ဥစ္စာမှတ်ပါ။အဲ့ဒါတရားဓမ္မတို့တရားနာကိုအကြောင်းမမြင်ညို့ဘူးတပည့်တို့ကိစ္စဝတ်စတွေကများလုံးလို့တရားမနာဖြစ်ဘူးဆိုလို့ချင်းဖြင့်ကိုယ်ကိုကဲတင်တဲ့လူကမကဲတင်သေးဘူးလို့ပြောလိုက်တယ်အတူတူပဲ။ဘယ်ကြောက်ကြောက်ကောင်းပါလားတရားဓမ္မတွေရှင်ကြီးကကိုယ်ကိုကဲတင်တဲ့လူကဘယ်မှာအာမလတ်သေးလို့မကဲတင်သေးဘူးဆိုတော့ကဲဖြစ်ခြင်းလည်းဖြစ်ကြပေစီတော့ဆိုတဲ့အသေးပဲတရားကျွေးရောက်မရောက်။ဟောဒါရင်ဘုန်းကြီးတရားဓမ္မတွေကမပါသေးဘူးလို့ဆိုရမယ်။ကလေးဆွရိုက်ပါမပါသေးဘူးလို့ဆွရိုက်ပါနော်။ဘာကြောင့်မပါသေးဘူးလို့ဆွရပါလိမ့်မလို့ဆိုတော့ကိုယ်ရည်ထဲနဲ့နေတာကိုကိလေသာရည်ထဲမှာနဲ့နေတယ်။ကြားလို့ချင်းချင်းအတုဝဆိုတဲ့ဝဲတဲ့ကိုလဲရတော့မယ်။ကိလေသာရည်မျောလို့ချင်းအတုဝရည်ထဲမှာလဲရတော့မယ်။လဲပြီးဒီကလာအောက်ကန္တရာရဲ့ဘယ်လေးကမြုပ်သွားတော့မယ်။ဒါလိုပဲလောကိကိစ္စတွေနဲ့မဟာသေးဘူးမလတ်သေးဘူးလို့ဆိုတဲ့အသေးပဲလို့ဒကာဓမ္မတွေကဩငါမျောနေတာဝဲတဲ့ရောက်တော့မယ်ဝဲတဲ့ရောက်ရင်မြုပ်သွားတော့မယ်ဒါတွေကိုဒကာဓမ္မတွေကမသိတော့မဟာသေးဘူးဆိုပြီးကြတာကိုယ့်ကိုယ်ကိုမျောနေတာလို့လည်းမကဲတင်ဝဲရောက်မှာကိုယ်လည်းမကဲတင်မြုပ်သွားမှာကိုယ်လည်းမကြောက်လားဆိုတော့ဒီဖြစ်ဟာဖြစ်ဆိုလို့မှတ်လိုက်တယ်နားလည်ကြအဲတရားနာဆိုရပါလို့ပါလိုက်ကိုယ်ကိုကဲတင်တဲ့အလုပ်ကိုတရားဓမ္မတွေကိုယ်ကိုမှမသနာလို့မနာပြဘူးဆိုတဲ့စင်ကြယ်လုံးမှာတရားကျယ်ရုံးလာဘူးဆိုကြက်ဆရာကောင်းဆုံးလုပ်တယ်ညံတဲ့ရကြအဲတရားနာကျင်းတိုင်းကျင်းတိုင်းတရားထုတ်ကျင်းတိုင်းကျင်းတိုင်းကိုယ်ကိုကမျောနေတယ်ကိလေသာရေးတယ်တော့ကြအသောဆိုရက်အဝိဇ္ဇာသောဒိဋ္ဌာသောအဝိဇ္ဇာသောဆိုရက်တရားဓမ္မတို့သစ္စာမသိဘူးဒိဋ္ဌာသောဆိုရက်ငါကုံငါအချင်းဘူးကာမသောဆိုရက်ဘုံဘဝတွေဆူတောင်းပြီးကိုယ်ဘဝတွေကိုယ်သားရနေတာကလည်းဒါဝဲဆက်နေတာဘဝသောဆိုရက်လည်းပါရေလူညာတွေလူပြီးဘဝတွေဆူတောင်းနေလိုက်တာအသေးတောင်းတာအဲ့ဒီဘဝတွေတရားဓမ္မတွေဒီဝဲတဲ့လက်ဒီကရနေရာလဲမြုပ်မလို့သဲ့နေကြဘူးတရားဓမ္မတွေကတရားမနာတော့မျောခြင်းတို့မျောသဲ့ခြင်းတို့လက်မြုပ်ခြင်းတို့မြုပ်နေပြီတော့ကိုယ်ကိုယ်ကိုမတနာလို့ဥပ္ပခါထားလိုက်တယ်နဲ့တူလိုက်တာဘာနဲ့တူပါလဲဟောခင်ဗျားတို့မသိလို့ခေါ်ပြောနေရတဲ့ဖြစ်စဉ်ကတော့ဥဒ္ဓဘုရုတရားကျဲတို့တရားသစ်တို့ဒီတိုင်းပဲမသိလို့လားခေါ်ပြောနေရရိမ့်ပြီဒါဖြင့်တရားဓမ္မတို့တရားနာကျင့်တဲ့ပုဂ္ဂိုလ်တရားထုတ်ကျင့်တဲ့ပုဂ္ဂိုလ်ဟာမျောခြင်းတို့မျောလက်ခြင်းတို့လက်ရုပ်ခြင်းတို့ရုပ်တဲ့အလုပ်ကြီးကိုကိုယ်ကိုပြစ်ထားလိုက်ဘုရုပြစ်ထားတယ်ကိုယ်ကိုပြစ်ထားတယ်ဆိုတော့ဗေဒမတို့ခင်ဗျားတို့ရောင်းတော့ဝယ်တာကိုမြတ်တန်စန်းတာကိုဘုန်းကြီးများကမကြည်ညိုလို့မရသေးခြင်းလို့ဒီလိုပြောတယ်မရှင်နဲ့တဲ့ဝယ်ထဲမှာဆက်နေလို့မြုပ်သွားမှာဆိုရင်လို့ဗေဒမတို့ဉာဏ်လေးပြန်လှည့်ပါဦးခန္ဓာညာရောက်ကိလေသာဖြတ်တဲ့အလုပ်လုပ်ပါအောင်ဝယ်ရတဲ့အလုပ်လုပ်ပါအောင်မြုပ်တာကမမြုပ်အောင်ကဲတင်ပါအောင်ဆိုတဲ့အဓိပ္ပာယ်နဲ့ဘုန်းကြီးများကတရားဟောတာ။ဒါကြကြောကောင်းကောင်းရေး။အဲ့တော့ဘုန်းကြီးတရားဓမ္မတွေကလည်းဒီနေ့တော့လည်းမအား။နောက်တနေ့ပါဖြစ်တယ်မအား။ဘာကြောင့်မအားလဲ။ကိလေသာခံလို့မအား။ဉာဏ်ဘာကြောင့်မအားပါလဲ။ကိလေသာခံလို့မအားတာကိုပဲရလို့မှုယူလို့မှုကြောင့်မအားတာကိုမျောနေတာကိုပဲအမြဲမမသိတော့မအားရံနဲ့သူသုံးလိုက်မအားရံနဲ့သူသုံးလိုက်တော့သူရှုံးလို့သူမတွက်တတ်အမှန်တရားတရားဓမ္မတွေပဲလို့ပြစ်တင်လို့ရှိရင်လည်းခင်ဗျားတို့ခံရပါပဲခိုင်းကြတယ်မအားရက်ပြစ်သိကြပါလားမျောကြံပ
ัจฉินมุขฉินโลดาหมัดปาครับญาจินปัจฉินมุขฉินโลดาหมัดปาလို့ဘုန်းကြီးဒကာဓမ္မတွေပြောလိုက်ရဲ့ဒီအရကကျညင်းဖို့များလူသေးတယ်ဘူးမပြောနေတာမဟုတ်ဘူးဒီဥစ္စာစင်ကြယ်လဲပဲကိုယ်စင်ကြယ်နဲ့ကိုယ်ပဲလေးပါသွားရတဲ့အချင်းကြီးဆိုတာကိုလည်းယနေ့သူးသူးချက်ချက်မှတ်လိုက်ပါဘယ်သွားမယ်ချင်းကြီးပါအပဲသွားရမယ်ချင်းကြီးကိုတနေ့တော့လည်းအာမထုတ်ဘူးနောက်တနေ့လည်းအာမထုတ်ဖြစ်ဘူးနာလည်းမနာမိဘူးဆိုလို့ရှိရင်ပုဂ္ဂိုလ်ကိုဥပေက္ခထားလိုက်ကျွန်တော်ကျင်လို့မြောက်ပါမြုပ်ချင်လို့မြုပ်กว่าဒါကြွယ်ဒီရောက်မရောက်အမတန်သနာတဲ့ကရုဏာနဲ့ဘုရားဘုန်းကြီးဒီပြောဆိုနေပါတယ်ဆိုတာလေဒကာဓမ္မတွေကလေးစားစွာနဲ့မှတ်လိုက်ပါဘုရားခင်ဗျားတို့လိုတဲ့အဖြစ်ကဖြင့်မသိလို့လိုနေတာဆိုတာလေပေါ်ကြပါအဲဒါဖြင့်ခင်ဗျားတို့မအားလို့ကကိုယ့်ကိုယ်ကိုမတဲမကဲတင်တော့ဘူးဆိုရင်ဖြင့်တကယ်ကြီးပြန်ကြလမ်းမရှိဘူးလူပြေကိုပြန်လာဖို့လမ်းကိုမရှိဘူးရင်မိကြအမတန်ဆိုးပါတယ်ဆိုတာပေါ်ကြခင်ဗျားတို့ကလည်းမသိကြဘူးကိလေသာရန်သူကမျောလိုက်အာသောတွေကလှဲ့လိုက်တော့ကြဒိဋ္ဌိကမြုပ်လိုက်ဒါဖြင့်ကိလေသာကမျောအာသောကဒကာဓမ္မတို့သံဃာရဲလေအောင်လုပ်ပြီးဒီကလမ်းမှာဒိဋ္ဌိကမြုပ်လိုက်တော့ရာကျွတ်တက်လမ်းမြင်လေအဲဘုန်းကြီးတို့ဒကာဓမ္မတွေအားလုံးပဲမိဖချင်းမင်းရာဒကာတွေမတော်ဘူးဒီမြည်ကြီးမရှိတော့ကြောင်းကိလေသာရရင်ရောမှာဖြင့်မမျောရအောင်တရားနာ၍တရားထုတ်ပါဆိုတာလည်းပြောနိုင်တဲ့ပုဂ္ဂိုလ်ရှိတုံးတာခင်ဗျားတို့ကြားပါလေဒီပြောနိုင်တဲ့ပုဂ္ဂိုလ်ကလည်းဒကာဓမ္မတွေကြွယ်တော့မယ်ဆိုတာမှတ်ပါခင်ဗျားတို့တသက်နှစ်သက်ဆိုင်ဒီဆရာမျိုးမရှိတော့အလုံးပါလာကြတဲ့ဆွမ်းမိုးပြီးဒီကလာတခါလဲကိလေသာမျောခြင်းတို့မျောဝဲဆက်ခြင်းတို့လက်ညှုပ်ခြင်းတို့မြုပ်ဒီလနဲ့ဒီစကံသာလင်တန်းပြီးသွားနေတော့မယ်ဆိုတာဖြင့်ဘုန်းကြီးဒကာဓမ္မတွေမှတ်ပါဒါဖြင့်ဒီချိန်လေးကိုမှကိုယ့်ကိုယ်ကိုမကယ်ယူရတဲ့ဉာဏ်လေးဆရာဘုန်းကြီးကသတိပေးတော့မှဒကာဓမ္မတွေကမလိုက်ညာဘူးဆိုလို့ချင်းဖြင့်ねကိုယ်ကိုယ်ကိုတနာလို့စီဝါရှာတာလားလို့သင်တော့ထင်ကြတယ်နော်မတနာလို့စီဝါရှာတာရင်းမိပါမတနာလို့သာဘုသောဖို့ရင်နောက်လိုက်နေတဲ့ခါကြလို့ရှင်းရှင်းတနာခိုင်းတယ်လို့လိုက်ပြီးတကာကနေတယ်ဆိုတာဥလာဘူးသိချမှတ်ပါဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကိုလေးစားစွာနဲ့ပဲသတိပေးလိုက်ပါလေခင်ဗျားတို့ဩနောက်မှာမှားခဲ့ပြီဆိုတဲ့ဩဝေကြီးတင့်တော့ဩဝေကြီးတင့်လာတော့နာဝေကြီးတင့်လာတော့ဩလက်ကင်မရှိတော့ပါလားညနာလုံးကြီးလာတော့မှာဩဝေကြီးနာဝေကြီးတင့်လို့ရှိရင်ဘယ်နဲ့ညီးကြလက်ကင်မရှိတော့ဒါကြောင့်လက်ကင်မရှိတဲ့ပုဂ္ဂိုလ်ဒုတိယညာလက်ကင်မရှိတဲ့ပုဂ္ဂိုလ်ဒုတိယပါဖြင့်ဂိုင်းကံစီမံတယ်လို့ပဲခံရရင်မရှိတော့လေဆိုတော့ကံရပဲသွားကြောင်းကံတွေကများများဖြစ်ပြီးဒီကလာနေတော့ဘုန်းကြီးတရားဓမ္မတွေမသူစီမံရလိုက်ရဲ့ဒါကြောင့်ဆရာဘုန်းကြီးယနေ့တရားဟောနေတာညာစီမံရလိုက်ကြပါဆိုဘယ်လိုဟောပါလဲညာစီမံရလိုက်ကြပါလို့ဥဒဝုဒ္ဓကသက်တို့ပြောနေအဲ့ဒါခင်ဗျားတို့နားလည်ထားရတာဆက်လိုက်တဲ့ဖြစ်ချင်းဟိုးပုဂံနေပြုထားတာရှိတာပဲဆိုတော့အင်းကံက30ပုံလဲမှာသာသူဆက်ပြီးကြတာဩဝေနာပဲဒီလေးတွေကပေးမှာညာကတော့ဩဝေနာပဲဒီလေးဖြတ်ပြီးကြတာမဝေရမနာရမသေးရဖြစ်တဲ့နိဗ္ဗာန်ကိုအဲ့တော့ခင်ဗျားတို့ကကံစီမံရလိုက်မယ်ဆိုတာဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ခင်ဗျားတို့အားကိုးမှုအလွဲတစ်ခုပဲကံစီမံရလိုက်ကြပြီအားကိုးမှုအလွဲတစ်ခုလို့မှတ်လိုက်ချင်ဒါကဆရာစင်းနဲ့တွေ့လို့ဆရာမန်နဲ့တွေ့လို့ဩဒကာဓမ္မတို့ကံစီမံရမလိုက်ပါနဲ့ဉာဏ်စီမံရလိုက်စမ်းပါဆိုတာပြောလိုက်ရကျော်ပါရတယ်။တန်စီမံရမလိုက်ပါနဲ့ဉာဏ်စီမံရလိုက်ကြသံပါဆိုတဲ့ဥစ္စာဖြင့်ထူးတိုက်ကုန်ပါ။
သဘောပါ။မှန်ပါဗျာ။ဉာဏ်စိတ်မှန်ရလိုက်တော့ဉာဏ်ကကံဖြတ်တယ်။မှန်ပါဗျာ။ကံကဟူဘုံပရိစ္ဆေပေးလိုက်၊ဓာတိဒုက္ခပေးလိုက်၊ဟူဇရာဒုက္ခပေးလိုက်၊ဩဒရဒုက္ခပေါ့ဗျာ။မှန်ပါဗျာ။ဟူဘုံနာဝဒုက္ခပေးလိုက်၊ဟူဘုံသေးတဲ့ဒုက္ခကြီးပေးလိုက်ဆိုတာဇာဝရုပတိခင်ရသုံးဆိုတာဒကာစွတ်တို့ရေးပြီ။မှန်ပါဗျာ။ဘုရားလေး။မှန်ပါဗျာ။ဒါပြန်ကံဒီဟိုဝိနာပေးသေးပေးကိုဒါသူပေးရတယ်။ဉာဏ်ကအိုဘဲကိုဖြတ်၊နာဘဲကိုဖြတ်၊သေဘဲကိုဖြတ်ပြီးတကားကအိုနာသေးလွတ်တဲ့နေရာကိုသဘောပါ။အာမေန်ပါဗျာ။ဒါပြန်ဘုရားစီမံရာလိုက်တယ်ပါလေဗျာ။စဉ်စဉ်ဆဆနာထောင်ရဗုဒ္ဓဃာမတို့သမဏံကြားရခဲ့တယ်ဆိုတဲ့စကားတကားကျွဲမှတ်မိပြီ။ဒါများတော့ကံပဲကံဖြစ်ချက်တယ်လို့ခိုင်းရမှာပဲကိုကကံကောင်းလို့ထားလို့ရှိရင်လေနောက်ကောင်းဖြစ်ဖို့ပဲဘုရားကံမွေးလို့ဆိုလို့ရှိရင်နောက်မွေးဖြစ်ဖို့ပဲကံညံ့လို့ဆိုလို့ရှိရင်နောက်ညံ့လို့အညံ့ဖြစ်ဖို့ပဲဆိုဒီကဲတက်တက်ပဲဒီဉာဏ်ဘုထိန်ထိုင်ချတယ်။ဟောသူစီမန်ရာမှတပတ်ကံစီမန်ရာမှတပတ်ဉာဏ်စီမန်ရာများရှိသေးသလားဆိုတာမုံမမကြည့်မအောင်ဖြစ်နေကြ။ရှင်းရှင်းပါဘုရား။ဒါပြန်ခင်ဗျားတို့သေးသေးချင်းလည်းတွေးပါယနေ့တရားဒီဘုန်းကြီးစဟောတဲ့နေ့နေ့တိုင်းလည်းဆက်ပြီးဟောမှာပါပဲအဲ့ဒါဒကာဓမ္မတို့ဘုရင်တော်လိုက်ကြပါလားဩညာစီမံရလက်ရမယ်ဆိုတော့ညာဒီကားလို့ဆိုရင်ချင်းသမာဓိရှိပါပဲဒကာကျော်သမာဓိရှိကောင်းဆောင်တဲ့စီလိုက်တော့ဒကာတက်တို့ဘာလိုက်ကြသမာဓိကြီးကောင်းဆောင်တဲ့ဒီလက်ရလိမ့်မယ်ဆိုတာသိကြကြသိပါပါဘုရားသူကတော့ဘယ်ကိုပို့လေဆောင်လေယူလေရှိပါလိမ့်မလဲလို့မေးတဲ့အခါကျတော့မှဩမအိုမသိအမြဲနေတဲ့နိဗ္ဗာန်ပို့လေဆောင်လေယူလေရှိတယ်ဆိုတာဘုန်းကြီးဂါရမတွေလေးစားဆိုတာမှတ်လားသိပါပါဒါပြင်ဒီကစားပြီးဒီကကကံလို့ကြောင့်တန်ត្រာထဲမှာအမျိုးမျိုးရှင်နေကြရတယ်ညာလို့ပြောင်းပြီးခါလာစီစဉ်ဥမာပဲဆိုတဲ့ဥစ္စာပြင်ယနေ့ဒကာဓမ္မတွေကဆုံးဖြတ်ချက်ချရတယ်။ဒီနေ့ဘာဆုံးဖြတ်ချက်ချရ။ညာလို့ကိုဆုံးဖြတ်ချက်ချရ။ညာစီမံရလောက်ပါတော့မယ်ဆိုတဲ့ဥစ္စာဒကာသက်ဆုံးဖြတ်ချက်ချရ။ကောင်းပြီဒါဖြင့်ကံဒီကိလေသာဖြတ်သလားညာဒီကိလေသာဖြတ်သလားဆိုတာလည်းဒကာကျော်ကဝေဖန်ဘောကြကံဒီအာသောကိုဖြတ်သလားဉာဏ်ဒီအာသောကိုဖြတ်သလားအာဒါဖြင့်ဘုန်းကြီးတို့ဓမ္မတွေကိုအာကိုထားတာဖြင့်မကိုတဲ့သူတော့မဆိုလိုက်ပါဘူးတို့တော့အစ်စ်မရောက်ဘူးဘောကြအစ်စ်ရောက်ပါကံစီမံရလိုက်တော့မယ်ဆိုလို့ရှိရင်ဖြင့်ဘုရားနာပဲသိပေးသေးရဉာဏ်စိမှန်ရလိုက်တော့မယ်ဆိုတော့ဥဝိနာပဲသိပေးမှလွေရရဧကံပါပဲရှင်းညဒါနဲ့ဘယ်နောက်လိုက်ကြဒါဖြင့်ယနေ့ကစားပြီးခင်ဗျားတို့စကလုံးကြောင်းလိုက်ပါဘူးကောင်းလက်ကံဆိုးလက်ကံပဲလို့ဆိုရဲဥစ္စာဒီကားလို့ဆိုလို့ရှိရင်ဉာဏ်စကားနားမလည်တဲ့ပုဂ္ဂိုလ်ကြီးအပြောဘယ်ပုဂ္ဂိုလ်ကြီးပြောပါဉာဏ်စကားနားမလည်တဲ့ပုဂ္ဂိုလ်ကြီးပြောဆိုတာဖြင့်ရှင်းတော့ပါ။ဒါကြောင့်ယနေ့သူတို့ရှားကြတဲ့ဓမ္မတွေဉာဏ်စီမံရလက်ကြပါစေ။သုံးပြချက်ဖြတ်ဘုရားစီမံရလိုက်။ကံနောက်လက်ခဲ့တဲ့ခင်ဗျားတို့ယခုရထားတာကံပေးလို့ရထားတဲ့ခန္ဓာကြီးဆိုတာပေါ်ပါလား။ကံငါးပြည့်ပြန်လိုက်တော့ကာမပြည့်ပြောဆိုတဲ့အတိုင်းမျိုးရည်ဖြစ်ပြီးကျေးဇူးပြုလိုက်တာဝိပါကပြည့်စျောဆိုတဲ့အကျိုးကြီးရတယ်။ကာမပြည့်စျောကြောင့်ပါရတယ်။ဝိပါကပြည့်စျောဆိုတဲ့အကျိုးကြီးရတယ်။ဝိပါကပြည့်စျောကိုသစ္စာဖွဲ့လိုက်တော့ခုကြည့်ရတဲ့ခန္ဓာကြီးပါသစ္စာ။ဩဘယ်နဲ့ကြဒီဒုက္ခကြီးသလာကြီးရနေပါလိမ့်မလဲလို့ဒကာဓမ္မတွေကကိုယ်ပညာနဲ့တွေးလိုက်တဲ့အခါကျဩကံစီမံရလိုက်မှုကြီးပေါ်လာပါပြီပရိသီမာယာလိုက်ဗာသစ္စာကြီးရဩကောင်းတဲ့ကံဆိုးတဲ့ကံတို့ငကိုယ်တော့ကဖြင့်
ဆိုကံပဲပြီးကောင်းကံအာကုန်မယ်ဆိုပြန်တော့လေဥပိ္ပန္နပဲသိသေးကိုပဲသူပြေးပြန်တယ်ဒါဖြင့်သူရေလိုက်ရွယ်လို့သာဖြင့်ဒီဒုက္ခကြီးတွေ့ရတယ်ဆိုတာလေဘုန်းကြီးတွေကဓမ္မတွေနဲ့ခန္ဓာကသက်သေခံပါဘူးဘုရားသက်သေခန္ဓာကကိလေသာမေးလာတဲ့ခန္ဓာကြီးရတယ်ဒီလေးပြင်းတဲ့ခန္ဓာကိုယ်ကြီးရထားတယ်လို့ဆိုတော့သိကြ။အင်းဘုရားရှင်မယားရှေ့ကလက်ခဲ့လို့ပါ။ဟောညာရှင်မယားကိုသာရှေ့ကလိုက်ကြရမယ်ဆိုလို့ချင်းဒီဒကာဓမ္မတွေကသူချမ်းသာအစ်စ်ဧကံဖြစ်ကုန်ကြပြီ။အခုတော့ဘယ်နဲ့ဖြစ်နေကြတာဒီနေ့လဲဘုရားဖြစ်လို့တော့ဒီတရားဘုရားမှာမမလို့ဗျာ။ရှိတံလာဖို့မမြင်ဘူးဖြာဘယ်လိုစီမံရလိုက်လဲနောက်တော့သေကြဲ့ဖြာတပည့်တွေဆိုရင်နှမျောပါလေအင်းရော့ပြန်ထုတ်ရရကြဲ့အင်းနှမျောရပါလားတပည့်စီမံရလဲဒီဖြစ်ဆိုကြီးသိကြကြဒါဖြင့်ယနေ့ကြောင်းကြဘယ်လိုကြောင်းကြဉာဏ်စီမံရကိုတပည့်ရတော့ခင်ဗျာပြောင်းကြီးပြောင်းပါတော့မယ်ဆိုတာတကားသိရဆုံးဖြတ်ချက်ချမလိုက်တော့ဘူးလို့ဆိုတော့ဆုံးဖြတ်ချက်ဖြင့်တကားကျော်တော့ဥလာဘူးလို့ချရတော့မယ်မချရင်တော့ကကဲဒါဖြင့်ဉာဏ်ကိုကျေးဇူးပြုတဲ့တရားရှာကြသူတပည့်ရတော့ဉာဏ်စီမံရတော့လိုက်ပါတော့မယ်ဘုရားရှင်ဘုရားပြောတဲ့အတိုင်းနဂောကမျက်စိတွေပေါက်ပွားပြီးကံလာကံစီမံရလက်ခဲ့တယ်ဒီခုတော့ဖြင့်မင်းပေစုပေသဖို့ပေနဲ့အနာကိုကြီးကလည်းရင်းရင်နှွဲ့နေတယ်96ပေါ်ယောဂတွေကလည်းဝိုင်းရံနှိမ့်ဆက်နေတာနဲ့ကံစီမံတာလိုက်မှုဖြင့်တပည့်ရတို့အနာကင်းရှင်းပါဘူးဆိုတာတောင်သိဖို့မလွတ်တာလည်းသိပါပြီခင်ဗျားတို့ဆိုတော့ကအနာကင်းရှင်းပါဘူးဘူးအဲ့ဒါသိဖို့လွတ်တယ်ကိုဝန်းနာတော့မလွတ်ပါဘူးရှင်ပါကူတို့အဖြစ်ကိုအစရာများပြန်ပြီးဒကာဓမ္မတွေပြောရမယ်ရှင်ပါကူဖြင့်မဖြစ်ရှင်ဘူးလို့လာလိုက်ဘယ်နဲ့ကြောင့်လာမလို့ရှင်ပါကူကငန်းလို့ခံရတာပဲဒကာသက်ငန်းလို့ခံရတဲ့ရှင်ပါကူတော့မပါဘူးတော့ခင်ဗျားတို့ကခင်ဗျားပြောတာညာနဲ့အနာကင်းရှင်ပါကူစမ်းလာရှင်ကိစီဖြစ်ရပါလို့ဤဘာလို့တာလဲခင်ဗျားတို့မသိတာကသိုးမသိတာကသောဝိကာရနေတဲ့ပြဘုန်းကြီးကဓမ္မတွေဩဘုန်းကြီးသနာရာကိုလည်းခင်ဗျားတို့တွေးကြတယ်နော်ဘယ်လိုကြောင့်သနာပါလဲဆိုအနာကင်းရှင်ပါကူဆိုတော့အရှင်ပါကူကြောင့်ဘုံဘုံမသိလို့သူတို့ရှင်ပါကူဖြစ်ရှင်တာပဲဟုတ်ကလားအစင်းကရှင်ကေစီဆိုတော့ရှင်ကေစီကြောင့်ဘုံဘုံမသိလို့ရှင်ကေစီဖြစ်ရှင်တာသဘောကျရှင်ကြီးကြီးကဥပင်းကပဲဒီပင်းနဲ့ရှာမှတွေ့သေးရဲ့ဟာဘေးဘေးရံပြီးသိစိတ်တဲ့ရှင်ပါရှင်မင်းရှင်ကြီးကြီးဆိုရှာကြအောင်လို့အနာကင်းရှင်ပါကူတဲ့ဒီဘဲကြီးဝင်သွားတဲ့ဥစ္စာအနာရှိလို့ပြေတာပေါ့ဗျာအနာမရှိရင်အဲ့ဒါခင်ဗျားတို့ကအာကြပြီးဒီကရသူများရေးထားတဲ့စာကိုလမ်းဆုံးနေတော့ဘုန်းကြီးကသနာရယ်လို့ပြောတာတကယ်ကျေကစကားကြည့်တယ်လို့ဆိုခြင်းလေးသုခပါဘုရားသိုးရမလို့ပါဘူးရှင်းညဓမ္မရေနာကင်းရှင်ပါကူမြတ်သဘောကြတယ်အစင်းပါရှင်ပါကေစီကိုမကြနဲ့တော့ကြလို့ချင်းသေခြင်းသေးလို့ကမှတ်ပြီတော့ကြရင်သေခြင်းသေးလို့ကမှတ်ပြီတော့ငားမျိုးခံခြင်းသေးလို့ကမှတ်ပြီသဘောကြဘုန်းကြီးတော်ပြောခံကြတပည့်တော်ဖြင့်ဒီဥစ္စာမိဘရိုးရာသောက်ကလေးတွေကလည်းရေးထားတော့တပည့်တော်ဖြင့်ဒါနှုတ်ကိုတက်နေတာပဲအဲနှုတ်တက်မှုကလည်းအတော်ဆုံးမဆုံးလိုက်တော့ဒုက္ခသစ္စာဆူတောင်းယူလို့ဆိုပါတယ်ပြောလိုက်ဒါကြောင့်ပြောပါတယ်အခုနဲ့ခင်ဗျားတို့ခန္ဓာကြီးကရောဂတော်ယောဂမျိုးစုံကိန်းကောင်းတာခန္ဓာလို့ဆိုတော့ရှင်မဂ္ဂသီးတဲ့ရှင်ပါကူတို့ရောဂါပြည့်နေနေတယ်။ဒါခင်ဗျားတို့ကသူတို့လိုပဲယောဂါပြည့်ရပါလို့ဤမျိုးလှုပ်ရှင်သေး။ဒါကစနောက်ထပ်မယူနဲ့နော်။ဂရမရေဒါကကြွယ်တော့နောက်ထပ်ယူခြင်းသေးလား။ဝိညာဉ်ပေါ်ပြတဲ့ဆရာနဲ့တွေ့ပါဗျ။
ရာကံကောင်းလို့အဲတကယ်ပြည့်မသေးတာကျင်းပါငါကြီးတည်းမျိုးပါသိပြတာသတိရောကြီးတယောက်ကဓမ္မကြီးနဲ့ခွဲလိုက်တာလဲကံကောင်းလို့မရှိရှင်ပါဘုဖြစ်စဉ်ခင်ဗျားတို့ဓမ္မကြီးနဲ့ဝန်ထဲကခွဲတာကိုအလံမကြမခံရဘူးငါကြီးကလည်းသားတဲ့မှပြီးရှင်ပါကုကိုမျိုးသွားတော့ခင်ဗျားတို့အမျိုးခံနိုင်မှာဒါဖြင့်ရှင်ပါကုဖြင့်ဆုမတောင်းရပါဘူးရှင်ပါကုမတို့ချိုးအခုသိမ့်သွားတဲ့ရှင်ပါကုရောက်ရဖြစ်တဲ့နိဗ္ဗာန်လို့ဒါတပည့်တွေလို့ဖြင့်ရောက်ပြရစီဖျားအဲ့ဒါမှနာကင်းတယ်ဖျားဆိုတာကောင်းကောင်းရိပ်ပြီကောင်းပြီဒါတွေကသမီးလို့ပြောတော့ခင်ဗျားလည်းနှုတ်တယ်နေတာတွေအလကားတွေဘာမှမဟုတ်တာတွေတုတ်တယ်ပြီသူများဥစ္စာသူများရဲ့တဲ့စာလမ်းဆုံးနေလို့တကယ်ကြွယ်စွတ်တို့မှာအခက်ကျင်သွားဝိညာဉ်တော်သဘောပါရပါတော့ခရင်ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေမှာကံလမ်းလိုက်နေလို့ငါမျိုးခံရပြီရှာဉာဏ်လမ်းမလိုက်နေလို့ဒုက္ခမျိုးစုံတွေးရပြီခါကဲကဲဓမ္မတွေသကိစ္စသမိကိစ္စဆွေကိစ္စမျိုးကိစ္စမင်းကိစ္စသုကိစ္စမိဘတို့သိုးဘေးခိုးဘေးတွေနဲ့ဂုံလိုက်ကြငွေတွေလည်းမနှဲကြနှဲပါဘူးရှားလိုက်ရတာလည်းပမန်းလိုက်ပမန်းပါဘူးဩော်ဒါပဲလေကြောင့်ကျုံပါလိမ့်မလဲလို့မေးဘုန်းကြီးကထုတ်လို့ရှင်ခန္ဓာရလို့ဘယ်လိုမှတ်ကြခန္ဓာရလို့ဖြစ်ဆိုကျုံပါလိမ့်ဓမ္မတွေဘယ်လိုမှတ်ဒါဖြင့်ခန္ဓာဆိုတာဒီကားလို့ခြင်းဇာတိဗရမရဏတွေစပဝါပဖြစ်နေတော့ကြောင့်ခန္ဓာ။ဒါရင်ခန္ဓာစုတောင်းလို့ရှိရင်ဖြင့်ဇာတိမိလောင်ပါဘူး။ဇရာမိလောင်ပါဘူး။မရဏမိကြီးလောင်ပြီးဒီကားလာရွတ်ပြန်ထိုးရပါလို့။ဒါခန္ဓာစုတောင်းတဲ့ပုဂ္ဂိုလ်ဒါပဲလား။ဒါပြန်ပါရသေးအဲ့ဒါတွေကိုညာနဲ့အဆုံးကြည့်အောင်ကြည့်လိုက်တော့မှသစ္စာညာနဲ့အဆုံးကြည့်လိုက်တဲ့အခါကျတော့မှဘုန်းကြီးတရားဓမ္မတွေအလွဲကဖြင့်တန်းကုန်ခဲ့ပေါ့ဘုရားကိုသွားသိအလွဲတန်းကုန်ပြီလို့ဘုရားကိုသွားသိတယ်ဆိုတော့ကရေးမိအေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေဒီခင်ဗျားတို့ယခုနေတဲ့အနေလေးဟာဘာမှမဟုတ်သေးဘူးဆိုတာကိုတရားကျော်မှတ်လိုက်တယ်ကိုယ်ဘယ်တော့မကြောက်နိုင်တော့နာဘေးကိုသေဘေးကိုဟောမကြောက်နိုင်တဲ့အဲမှာပဲနောက်တစ်ခါမကြောက်နိုင်တဲ့ပြည်စီမျိုးရပါလို့ဆင်ဖြင့်နှခါမိုက်ကြတော့မယ်ဘယ်လိုဆိုကြအဲယခုခန္ဓာကြီးမှာလက်ဆက်ကမတတ်ရသေးဘူးဒုက္ခဘွယ်နဲ့နှွဲတော့မရှိသေးတဲ့နောက်ခန္ဓာဒုက္ခသစ္စာကြီးကိုလူမင်းချမ်းသာနမင်းချမ်းသာလို့သူများကချမ်းသာလေချမ်းသာတော့ကိုဒကာရမတွေကပြောကံရားနဲ့ရမ်းကြိုက်နေတဲ့တွေ့တဲ့ချင်းရဲ့ပဲပြန်ရကြအောင်ဒါဖြင့်နှခါလိန်တော့ဖြင့်ဒကာပြက်မခံပါနဲ့နှခါမားတော့ဖြင့်မမားပါနဲ့တော့ကိုအကျဉ်းချင်းဆိုတဲ့သမားများတော့အမှားတန်းပုံနေပြီမဆိုးရဘူးလားအေးဒါကြောင့်ရှင်ပေးမဲ့ဆရာရှင်ပေးမဲ့ဆရာနဲ့တွေ့တော့မှခင်ဗျားတို့အမှားကြီးကိုမပြင်းတော့မရှင်တော့ပါဘူးဆိုလို့ရှိရင်တန်လျာဖြင့်အရှုံးကြီးရှုံးပြီးကာလမျက်ရည်ဆက်လက်နဲ့ပဲဘဝတိုင်းဝิญဉ်ချိုးရတယ်အမှန်ကမနဲ့နာဘူးအေးဒါကြောင့်ဒီကောင်မောင်တော်ရီမမိပါရီမတော်ဘူးသောမိဒီမရှိတဲ့ပုဂ္ဂိုလ်တွေအတွက်မှာဖြင့်ဒီနေ့တရားဟာဩကံလာမလိုက်ခဲနဲ့ညာလန်းကြိုးစားတော့မယ်ဆိုရဲဥစ္စာတရားဓမ္မကြီးသုံးပြည့်စေချပြီးပြောင်းတင်ပါပြီဆိုတာကိုပဲသတိပြလိုက်တာ